မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကွန်ပျူတာအခြေခံသမားများအတွက်ဖြစ်လေဖြစ်ထရှိတဲ့ကွန်ပျူတာပြဿနာ၅ခုကိုဖြေရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့နံပါတ်1တစ်ခုကတော့ကွန်ပျူတာရဲ့ software ပေါ်မှာ software တွေပျောက်သွားတဲ့ error ကိုဖြေရှင်းပြပေးသွားမှာဖြစ်ပါတယ်အခုဒီမှာဆိုရင်လက်ရှိကျွန်တော်ရဲ့ကွန်ပျူတာမှာဆိုရင်ကွန်ပျူတာရဲ့ software ပေါ်မှာလုံးဝ software တွေကမပေါ်တော့ဘူးပေါ့နော်အဲ့တော့ကိုကအခုမှစပြီးတော့ကွန်ပျူတာကိုလေ့လာနေတဲ့သူတွေဆိုရင်ပုံမှန်ဖွင့်နေကြ software လေးတွေကလုံးဝမရှိတော့တာဖြစ်တဲ့အတွက်တော်တော်လေးတိုင်ပတ်တာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီရဲ့နီလန်လေးကလည်းကျွန်တော်တို့အမေးများတဲ့အတွက်ဒီသင်ခန်းစာလေးမှာကျွန်တော်ထည့်ပေးထားပါတယ်တကယ်လို့များကိုယ့်ရဲ့ကွန်ပျူတာ software ပေါ်မှာ software လေးတွေပျောက်နေတယ်ဆိုရင်တော့ပြန်ဖော်တဲ့နည်းကအရန်ကိုလွယ်ကူပါတယ်ကွန်ပျူတာရဲ့ software ပေါ်မှာ mouse ရဲ့ right click လေးနှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ view ဆိုတဲ့ထဲကိုဝင်ပြီးတော့မှဒီထဲမှာကျွန်တော်တို့အောက်ဆုံးလေးမှာshow desktop icon ဆိုတာလေးရှိပါတယ်သူ့ကို click တစ်ချက်နှိပ်ပေးလိုက်တယ်ဆိုတာနဲ့ကျွန်တော်တို့ကွန်ပျူတာရဲ့ software ပေါ်မှာထည့်သွင်းထားတဲ့တင်ပေးထားတဲ့ကျွန်တော်တို့ software လေးတွေအားလုံးပြန်လည်ပြီးတော့မှမြင်ရမှာဖြစ်ပါတယ်အခုဒီရဲ့ပထမနည်းလမ်းလေးကတော့ကွန်ပျူတာရဲ့ software ပေါ်မှာ software လေးတွေပျောက်နေလို့ဆိုရင်ဖြည့်ရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ tab bar မှာ search bar လေးပျောက်နေတဲ့ပြဿနာဖြည့်ရှင်းပြပေးမှာဖြစ်ပါတယ်နံပါတ်1နီလန်လေးကကျွန်တော်တို့ဒီအောက်မှာပါတဲ့ tab bar လေးမှာ search bar လေးရှိတယ်ပေါ့နော်software တစ်ခုခုကိုကျွန်တော်တို့ရှာပြီးတော့ဖွင့်ချင်တော့မယ့်အခါမှာဆိုရင်ဒီနားလေးကကျွန်တော်တို့ search bar လေးကနေပြီးတော့တစ်ဆင့် software လေးတွေကိုရိုက်ရှာပြီးတော့ဖွင့်ပေးနေကြဖြစ်တယ်ဒါပေမဲ့အခုဒီမှာကကျွန်တော်တို့ search bar ကပျောက်နေတဲ့အတွက်ဒီရဲ့ search bar ကိုဘယ်ကနေပြီးတော့ပြန်ဖော်မှမသိဘူးဆိုရင်ကိုယ့်အတွက်တော်တော်လေးတိုင်ပတ်တာကိုတွေ့ရပါတယ်အဲ့တော့တကယ်လို့ကိုယ့်ရဲ့ကွန်ပျူတာမှာအခုလိုမျိုး tab bar ပေါ်မှာ search bar လေးပျောက်နေလို့ဆိုရင်ပြန်လည်ပြီးတော့မှ for တဲ့နီလန်လေးကတော့လွယ်ကူပါတယ်ကျွန်တော်တို့ဒီရဲ့ tab bar လေးပေါ်မှာ right click လေးနှိပ်ပေးပါမယ် right click လေးနှိပ်လိုက်တာနဲ့တပြိုင်တည်းဒီထဲမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့ search ဆိုတာလေးတွေ့ရပါတယ်ဒီရဲ့ search ဆိုတဲ့ထဲမှာကျွန်တော်တို့ show search box ဆိုတာလေးရှိပါတယ်သူ့ကို click တစ်ချက်နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ကွန်ပျူတာမှာပျောက်နေတဲ့ search bar လေးကပြန်ပြီးတော့မှပေါ်လာမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကတော့ကျွန်တော်တို့နံပါတ်1နီလန်လေးဖြစ်ပါတယ်နောက်ထပ်နံပါတ်3နီလန်လေးကတော့တခါလေးမှာကိုကအခုမှကွန်ပျူတာကိုစပြီးတော့လေ့လာနေတဲ့သူဖြစ်တဲ့အတွက်ကွန်ပျူတာကိုကလစ်ရင်းနဲ့ကွန်ပျူတာ screen ကြီးကစောက်ထိုးကြီးဖြစ်သွားတတ်ပါတယ်ဒီလိုမျိုးကျွန်တော်တို့ကွန်ပျူတာ screen စောက်ထိုးဖြစ်သွားတဲ့အခါမှာဆိုရင်ဘယ်ကနေပြီးတော့ပြန်ချိန်ရမှန်းမသိလို့ဆိုရင်ကိုယ့်အတွက်အခက်အခဲဖြစ်နိုင်တယ်ဒါကြောင့်ဒီရဲ့နီလန်လေးလည်းကျွန်တော်ဒီသင်ခန်းစာလေးမှာထည့်ပေးထားပါတယ်တကယ်လို့များကိုယ့်ရဲ့ကွန်ပျူတာမှာ screen ကြီးကစောက်ထိုးဖြစ်သွားလို့ဆိုရင်ကျွန်တော်တို့ setting ထဲကိုဝင်ပြီးတော့မှပြင်ပေးရမှာဖြစ်ပါတယ်တကယ်လို့ကိုကကွန်ပျူတာရဲ့ setting ထဲကိုမဝင်တတ်ဘူးဆိုရင်တော့ဒီမှာကျွန်တော်တို့ desktop ပေါ်မှာ mouse နဲ့ right click လေးနှိပ်ပေးလိုက်ပါ right click နှိပ်ပြီးသွားပြီဆိုရင်တော့ဒီထဲမှာကျွန်တော်တို့ display setting ဆိုတာလေးရှိပါတယ်ဒီထဲကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ် display setting ဆိုတဲ့ထဲကိုရောက်သွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာသွားပြီးတော့မှပြင်ပေးရမှာဖြစ်ပါတယ် display orientation ဆိုတဲ့နေရာမှာတကယ်လို့ဒါဒီနေရာလေးမှာကျွန်တော်တို့ landscape flip ဒါမှမဟုတ် portrait flip တွေ portrait တွေဝင်နေလို့ဆိုရင်ကျွန်တော်တို့ကွန်ပျူတာကြီး screen ကြီးကဇောက်ထိုးကြီးဖြစ်နေတာတွေပြောင်းပြန်နေဖြစ်နေတာတွေဒီလိုမျိုးပြဿနာတွေကြုံတွေ့ရနိုင်ပါတယ်အခုဒီမှာကျွန်တော်တို့ landscape flip ဆိုတာကိုရွေးထားလိုက်မိတယ်ဆိုရင်ကျွန်တော်တို့ key chain လုပ်ကြည့်လိုက်ပါမယ်အခုဒါဆိုရင်ကွန်ပျူတာ screen ကြီးကလုံးဝဇောက်ထိုးကြီးဖြစ်သွားတယ်ပေါ့နော်။ဘာကြောင့်ဇောက်ထိုးဖြစ်သွားလဲဆိုရင်ကျွန်တော်တို့ DS setting လေးကိုမှားပြီးတော့မှပြင်ပြီးတာဖြစ်တဲ့အတွက်ဇောက်ထိုးဖြစ်သွားတာဖြစ်ပါတယ်။အဲ့တော့ကွန်ပျူတာရဲ့ screen ပေါ်မှာ right click နှိပ်ပြီးတော့ display setting ဆိုတဲ့ထဲကိုဝင်ပေးပါ။ပြီးရင်တော့ display orientation ဆိုတဲ့ဒီရဲ့နေရာလေးကို click တစ်ချက်နှိပ်ပြီးတော့မှပုံမှန်အတိုင်းပဲ landscape ဆိုတဲ့အလျားလိုက်ပုံစံလေးကိုပြန်ပြီးတော့ရွေးပေးလိုက်တယ်ဆိုရင်ကျွန်တော်တို့ကွန်ပျူတာက screen အတက်ပုံစံတိုင်းပြန်ပြီးတော့ဖြစ်သွားမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့နံပါတ်3အဖြစ်အများဆုံးဖြစ်တဲ့ error လေးတစ်ခုဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့ကျွန်တော်တို့ကွန်ပျူတာ background တွေပြောင်းရင်းနဲ့ကျွန်တော်တို့ကွန်ပျူတာကြီးကလုံးဝ color တွေပြောင်းလို့မရတော့တဲ့အခြေအနေရောက်သွားတယ်။ black and white color တွေပဲဖြစ်သွားတယ်ပေါ့နော်။တခြားကျွန်တော်တို့ဘာ color ရောင်မှပြောင်းလို့မရတော့ဘူး။ background color တွေလည်းဘာမှ change လို့မရတော့ဘူးပေါ့နော်။ကျွန်တော်တို့ကွန်ပျူတာ screen ကလုံးဝ black and white အဖြူအမဲပုံစံကြီးပဲဖြစ်သွားတယ်။ဒါဆိုရင်ကျွန်တော်တို့ဘယ်လိုမျိုးပြန်ပြီးတော့ပြုလုပ်ရမလဲဆိုရင်ကျွန်တော်တို့ search bar လေးမှာ color filter ဆိုပြီးတော့ရိုက်ထည့်ပေးရမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဒီအဖြစ်တော့နည်းတယ်ပေါ့နော်။ဒါပေမဲ့တချို့မေးတဲ့သူလေးတွေရှိတဲ့အတွက်ဒီသင်ခန်းစာလေးကိုလည်းကျွန်တော်ထည့်ပြီးတော့သင်ကြားပေးတာဖြစ်ပါတယ်။အဲ့တော့ number 4နီလန်လေးကကိုယ့်ရဲ့ computer screen ဒီမှာလုံးဝကျွန်တော်တို့ black and white color ပြောင်းသွားတဲ့အခါမှာဆိုရင်ပြန်လည်ဖြည့်ရှင်းတဲ့နီလန်လေးဖြစ်ပါတယ်။ search bar လေးမှာကျွန်တော်တို့ color filter ဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်ပေးရပါမယ်။
COLOA color လို့ရေးလိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာ color filter ဆိုတဲ့ဘောက်လေးကြာလာပါတယ်အခုလက်ရှိတော့ဒီမှာကျွန်တော်ရဲ့ကွန်ပျူတာမှာ color တွေမှန်နေသေးတယ်ပေါ့နော်တကယ်လို့ color filter တွေကိုကျွန်တော်တို့ဝင်လိုက်တယ် color filter တွေကနေပြီးတော့မှ use color filter ဆိုတာလေးမှာကျွန်တော်တို့ turn off ဖြစ်နေတယ်အခုဒီနေရာလေးမှာတကယ်လို့ကိုကကွန်ပျူတာကိုကလစ်ရင်းနဲ့ turn on ဆိုတာလေးကိုလှုပ်ထားမိခဲ့လိုက်တယ်ဆိုရင်အခုဒီမှာကျွန်တော်တို့ကြည့်လိုက်မယ်ကွန်ပျူတာ screen ကြီးကလုံးဝ black and white ကြီးပြောင်းသွားတာကိုတွေ့ရပါလိမ့်မယ်တကယ်လို့များကိုယ့်ရဲ့ကွန်ပျူတာမှာအခုလို screen က black and white color တွေပြောင်းသွားတယ်တခြား color ဘာအကြောင်းမှထည့်လို့မရတော့ဘူးဆိုရင်တော့ search bar လေးကနေပြီးတော့ကျွန်တော်တို့ color ဆိုပြီးတော့ရိုက်ထည့်မယ် color filter တွေကိုဝင်ပြီးတော့မှ DSU color filter လေးမှာပြန်ပြီးတော့မှ turn off ဆိုတာလေးကိုလုပ်ပေးရပါမယ်ဒီလိုလုပ်လိုက်ခြင်းအပြင်ကျွန်တော်တို့ကွန်ပျူတာမှာ color အကြောင်းလေးတွေကပုံမှန်အတိုင်းပြန်ပြီးတော့မှဖြစ်သွားပြီဖြစ်ပါတယ်အခုဒီကောင်လေးကတော့ကျွန်တော်တို့ number 4ဖြည့်ရှင်းတဲ့ဒီလမ်းလေးဖြစ်ပါတယ်နောက်ထပ် number 5ဖြည့်ရှင်းတဲ့ဒီလမ်းလေးကတော့ကျွန်တော်တို့ computer screen ကြီးကပုံမှန်လုံးနေတဲ့အတိုင်းမဟုတ်ပဲねကျွန်တော်တို့ tablet mode အတိုင်းကျွန်တော်တို့ပြောင်းသွားတဲ့ပုံစံကြီးဖြစ်ပါတယ်အဲ့တော့ search bar ကနေပြီးတော့ကျွန်တော်တို့ tab ဆိုပြီးတော့ရိုက်လိုက်တယ် tablet setting ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါတယ်ဒီမှာကျွန်တော်တို့ change additional tablet setting ဆိုတဲ့ထဲကိုဝင်ပြီးတော့မှ tablet mode ကိုဒါကျွန်တော်တို့ကွန်ပျူတာကိုကလစ်ရင်းနဲ့ tablet mode ကိုကျွန်တော်တို့ဖွင့်ထားလိုက်ပြီးခဲ့တယ်ဆိုရင်ကျွန်တော်တို့ကွန်ပျူတာကပုံမှန်အလုပ်လုပ်နေကြအတိုင်းမဟုတ်တော့ဘဲနဲ့သူက tablet mode ပုံစံအတိုင်းသူကပြောင်းသွားမှာဖြစ်ပါတယ်အဲ့တော့တခါလေအခုလိုမျိုးပုံစံကြီးပြောင်းသွားလို့ကိုကိုင်နေကြပုံစံအတိုင်းမဟုတ်တော့ဘဲနဲ့တရားပုံစံတွေပြောင်းသွားတယ်ပေါ့နော်ကိုဒီ software တွေဘာတွေကစဘယ်ကနေပြီးတော့သွားပြီးတော့ဖွင့်ရမှန်းမသိတော့တဲ့အနေအထားမျိုးတွေရောက်သွားပြီဆိုရင်ကျွန်တော်တို့ဒီရဲ့ tablet mode setting လေးကိုပြန်ပြီးတော့ပိတ်ထားခဲ့ပေးဖို့လိုပါတယ်အဲ့တော့ဒီလိုမျိုးပြောင်းသွားတဲ့အခါမှာဆိုရင်ကျွန်တော်တို့ search bar လေးကနေပြီးတော့ tab ဆိုပြီးတော့ရိုက်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ tablet setting ဆိုတာလေးတွေ့ပါတယ်ဒီရဲ့ tablet setting ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပြီးတော့မှ change additional tablet setting ဆိုတဲ့ထဲကိုဝင်ပေးပါဒီထဲကိုရောက်သွားပြီဆိုတာနဲ့ကျွန်တော်တို့ tablet mode ဆိုတာလေးကပွင့်နေခဲ့လို့အခုလိုမျိုးပုံစံတွေကျွန်တော်တို့ဖြစ်နေတာဖြစ်ပါတယ်အဲ့တော့ကွန်ပျူတာကိုကျွန်တော်တို့ပုံမှန်အတိုင်းပြန်ပြီးတော့မှအသုံးပြုဖို့ရာအတွက်ဆိုရင်ဒီရဲ့ပွင့်နေတဲ့ tablet mode setting လေးကိုပြန်ပြီးတော့မှကျွန်တော်တို့ပိတ်ပေးခဲ့ရပါမယ်ဒီလိုမျိုးပိတ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ကွန်ပျူတာမှာပုံမှန်လုပ်နေကြပုံစံအတိုင်းပြန်ပြီးတော့ပြောင်းသွားမှာဖြစ်ပါတယ်အဲ့တော့အခုဒီရဲ့သင်ခန်းစာလေးကတော့ကျွန်တော်တို့ကွန်ပျူတာမှာအဖြစ်အများဆုံးဖြစ်တဲ့ပြဿနာလေးတွေ၅ခုဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကမသိသေးတဲ့သူတွေအတွက်အားလုံးအတွက်အရန်အကျိုးရှိလောက်မယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ဒီရဲ့ error လေး၅ခုကိုကိုယ်ကိုယ်တိုင်ပြန်လည်ပြီးတော့မှဖြေရှင်းတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE dash ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရန်ထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ